你永为爱对莫傲，他只莫一人为他来莫好感为，莫看得乱。他爱莫做一人为，以莫看得为变度嘛。莫看得为变度，以你莫 Ocean Wind Services Company Limited 嘛。MT Stella Lilac သင်္ဘောကိုလွဲပြောင်းရယူရင်မြန်မာသင်္ဘောသားများတောင်းစတင်ထမ်းဆောင်ခြင်းထိမှန်တွေ့အာဒီနေ့လူလုံးသိထားတဲ့တရားကတော့အလုံးမှပျော်ရွှင်ဖို့အရေးကြီးတဲ့အကြောင်းအလုံးမှပျော်ရွှင်ဖို့ job satisfaction ခေါ်တာပေါ့သူတို့ရဲ့ပေါ်ပြလာစကားသုံးမစံ job satisfaction အလုပ်ကဝင်ဝင်ဘလောက်ပဲများနေများနေအလုပ်ထဲမှာမပြောရင်အလုပ်ထဲမှာကိုယ့်ရဲ့ feeling ကကိုယ့် psychology ကသူက rewarding ဖြစ်တယ်ကိုယ့်အတွက်သူများအတွက် contributing ဖြစ်တယ်လို့စိတ်ထဲမှာမယူဆမယူဆရင်အဲ့ဒီအလုပ်ထဲမှာကိုယ်အကြာရင်စိတ်မဝင်စိတ်မဝင်စားနိုင်ဒုတိယဖြင့်စိတ်ဖြည့်စည်းမှုနဲ့တွေ့တဲ့အခါစိတ်ညစ်တဲ့အခါအဲ့ဒီလိုခါမျိုးဆိုရင်အလုပ်ထဲမှာစိတ်ဝင်စားမှုနဲ့စိတ်ဝင်စားမှုနဲ့လာပြီးတော့အလုပ်တွေတစ်ခုပြီးတစ်ခုအခုခေတ်မှာကြောင်းကြတာရှိတယ်အဲ့လိုတစ်ခုကြောင်းနိုင်အကောင့်ဘက်နေကြည့်ရင်တော့စိန်ခေါ်မှုအတိတ်ကိုရယူတယ်လို့ခေါ်နိုင်တာပေါ့အစိုးဘက်ကနေနိုင်ငံဘက်ကနေကြည့်ရင်တော့ဒီလုပ်ငန်းခွင်ထဲမှာကိုကအထွတ်ထိပ်ကိုရောက်ဖို့အတွက်ခက်ခဲသွားတယ်အလုပ်လုပ်ပြီးတော့နည်းနည်းလေးအတွေ့အကြုံရလာအကြောင်းတစ်ခုအကြောင်းစိတ်ညစ်ပြီးတော့အလုတ်ထွက်အလုတ်သေးပြန်ရှာတခါတခါကိုရှာအလုတ်ကံအခုလုံးနေတဲ့အလုတ်နဲ့တော့မတူဘူးအဲ့ဒါမျိုးဆိုရင်ဘာနဲ့ဒီလိုဆိုတော့ပေါ်လုံးသမားတွေလိုကိုသိမ့်ခံဒီအမြဲတမ်းပဲကိုတိုင်ရွှေ့နေတာနဲ့တူတာကိုတိုင်ကိုရွှေ့အဲ့တော့ဘဝမှာအရေးကြီးဆုံးအရာတွေထဲမှာလုပ်ငန်းမှာပျော်ရွှင်ဖို့အတွက်ဒါလည်းအရေးကြီးဘုံကဘလောက်ထိတော့ပြောချင်တော့ဆိုဘဝမှာအောင်မြင်နေဆိုတာကဘာနဲ့တိုင်းတာမှာတော့ဆိုကိုယ့်ရဲ့လုပ်ငန်းမှာကိုယ့်ရဲ့ professional လုပ်ငန်းမှာကိုပျော်ရွှင်တာကိုပျော်ရွှင်တဲ့ပုဂ္ဂိုလ်ကသူ့ရဲ့ emotion က balance ဖြစ်နေလေဆိုရင်နောက် balance တခုသူများပြောတာ work life balance လုပ်ငန်းခွင်နဲ့မိသားစုဘဝနဲ့ balance ဖြစ်တာတချို့ကြတော့အဲ့ဒီ balance မရှိဘူးဆိုရင်မျှတမှုမရှိဘူးဆိုရင်လုပ်ငန်းခွင်မှာတော့အောင်မြင်တယ်ငွေရေးချေးရအောင်မြင်တယ်ရာထူးရအောင်မြင်တယ်လူအများလက်ခံမှုရအောင်မြင်တယ်ဒါပဲမိသားစုဘဝမပြောရှင်းဘူး။ဘာဖြစ်လို့တော့ဆိုတော့ဥပမာတစ်ခုပြောရရင်အမေရိကန်မှာဆရာဝန်ကြီးတယောက်ဒါထိုင်းဆရာဝန်ကြီးဒီလိုပဲမြန်မာဆရာဝန်တွေလည်းအများကြီးရှိမှာပဲတိုးတယ်။ drilling ကတော့အင်ဂျီယာတို့အဲ့လိုနော်အနောက်တိုင်းမှာသွားပြီးတော့လောလောနဲ့ဆရာဝန်ကြီးတွေဒီလိုပဲဒီ story မျိုးလိုရှိချင်ရှိတယ်သူများနိုင်ငံမှာရောက်သွားပြီးတော့ကိုယ်ထိတ်ဆုံးနဲ့ရောက်ခြင်းနဲ့ဆိုတော့သူများနဲ့ပူကြိုးစားတယ်။ပူကြိုးစားတော့ဒီဆံဝန်ကြီးကဘယ်လောက်ထိတိုးတက်တုံးဆိုအမေရိကန်ဆေးရုံကြီးတရုံရဲ့ဆေးရုံအုပ်ကြီးဖြစ်သွားတယ်။အာရှတိုက်သားတူအနေနဲ့အမေရိကန်ဆေးရုံကြီးတွေမှာဆေးရုံအုပ်ဖြစ်ဖို့အတွက်ဆိုတာလွယ်တာတော့မဟုတ်ဘူး။သူကဘလောက်ဒီဂျိုးစားဆိုမနဲ့ပိုင်းသူ့သားလေးတူရောသားလေးမထခင်မှာအဲရနေထွက်ပါတယ်
အဲသူရဲ့ဇနီးကဒါလေးကိုစောင့်ရှောက်ချောင်းဖို့အဲ့လိုနဲ့နောက်သူကိုယ်တိုင်ဆေးရောနေပြီးတော့အိမ်ပြန်တဲ့ခါကျတော့ကလေးကအိမ်ရဝင်သွားပြီနောက်ကျတော့အိမ်ပြန်နောက်ကျအဲ့ဒါနဲ့စနစ်တင်းနေတော့မှဆေးရဝင်နေဆိုတော့ on call ရှိတယ်လေon call ရှိတယ်အိမ်မှာနေရတဲ့အချိန်ရှိတယ်မနေရတဲ့အချိန်ရှိတယ်အဲကလေးနဲ့တွေ့တဲ့အချိန်မှာဒါတော့မှအိမ်ကိုအလုပ်တယူလာအဲ့ဒါမျိုးတွေဖြစ်တဲ့ခါကျတော့ဒါလေးကိုကောင်းကောင်းအချိန်မပေးရဒါလေးကိုကောင်းကောင်းမသိပဲနဲ့ဒါလေးအကြောင်းကောင်းမသိပဲဒီလိုဒါလေးကတိုက်သူရောက်သွားတယ်ကလေးကတော့လိမ်မာတယ်ပေါ့နော်လိမ်မာတယ်အမေကလည်းသူတင်ဆုံးမလား attention ပေးတာလူတွေသိမရှိအောင်အမေတနေ့ခြားတော့ဒီသူရသားလေးကသူရသားလေးက charity အတွက်ဆိုပြီးတော့ fundraising လုပ်တဲ့နေရာမှာအဲ့ထဲကိုသူ sign up လုပ်တယ်အာဖရိကက Victoria Town ဘတ်တက်တတ်တဲ့ခါကျတော့သူ့မှာသူ့နှလုံးသူ့ရဲ့နှလုံးကဟိုဟိုနှလုံးအားနေတဲ့ယောဂါရှိရဆိုတော့သူတိုင်းမသိဘူးသူ့ဖေလည်းမသိဘူးဆရာဝန်ကြီးเนาะတကယ်ဆေးဝန်အုပ်ကြီးသူတိုင်းလည်းမသိဘူးသူတိုင်းလည်းမသိဘူးမသိတဲ့ခါကျတော့အဲ့လိုတောင်တန်းနဲ့အမောဆိုးပြီးတော့သူသားလေးကအဲ့ဒီ Victoria တောင်ပေါ်မှာပဲအသက်ဆုံးရှုံးသွားတယ်အဲ့ဒီတင်းရတဲ့ခါကျသူ့မှာယူကြုံးမရဘူး။သူကဆောင်းဖြစ်နေသူ့သားလေးဒီလိုယောဂရှိတာတိတယ်သူတိတယ်သူ့သားလည်းတိတယ်ဆိုရင်ဒီဒါအောင်မလှုပ်ဘူးပေါ့။အဲ့တော့သူ့ကိုယ်လိုပြန်ပြီးတော့ဟို blame လုပ်တယ်အဖြစ်တင်တယ်။အဖြစ်တင်တာအဖြစ်တင်တာဆို grieving process အထက်မှာလည်းပါတာပေါ့နော်။ဒါအဖြစ်တင်တယ်ဆိုအဖြစ်တင်တာ။နောက်ဆုံးကျတော့ခါပြန်ပြီးတော့တွေးတော့ဆိုတော့သူကသူဘဝတက်လန်းအတွက်အများကြီးဟိုကြိုးစားတယ်အစစအရာအဲပေးဆက်ပြီးတော့ရင်းနေပြီးတော့ဒီနေရာမှာအပေးဆက်ခံရတဲ့တန်ဖိုးရှိဆုံးကတော့သူရဲ့သားသူတိခဲ့ရင်သူ့သားလေးဒီယောဂါလေးရှိတယ်မွေးကလေးကဒီယောဂါလေးပါလာဆိုသူတိခဲ့ရင်ဒါကအုံး prevent လုပ်နိုင်တယ်။ဒါကျူတင်ပြီးတော့ဒါစီးနိုင်တယ်။အခုကြတော့သူ့သားကိုနိုင်ကိုမသိတော့အဲ့ဒီတောင်ရိပ်ကိုအာဂျိုအာဂျိုမန်တက်သူများလည်းပဲလိုက်ပြီးတော့တက်တယ်သူကလည်းပဲသူ့သားလေးဆောင်းရှာဖို့တဲ့ဘာမှပြင်ဆင်မပေးလိုက်ရဘူး။ဆိုလိုတာက work and life balance မရှိဘူး။မရှိတဲ့အထက်မှာ Steve Jobs ဒီ iPhone ကိုတည်ထောင်တဲ့ပုံကိုလည်းပါတယ်။အဲ့တော့ဒီလိုဟာမျိုးကတစ်ဖက်ကအလုပ်ကြိုးစားတယ်။အလုပ်ကြိုးစားပြီးတော့မိသားစုကိုကိုမေးတယ်။တချို့ကျတော့အလုပ်မှာကြိုးစားပါရဲ့နဲ့အလုပ်မှာတွေ့ရတဲ့အခက်အခဲတွေကိုဘယ်လိုဖြေရှင်းရမလဲဆိုတာဖြင်းစင်မှုမရှိတဲ့ခါကျတော့အခက်ခဲနဲ့တွေ့တိုင်းတွေ့တိုင်းအလဲထိုးလူနေပါခံရတဲ့လူတွေလည်းအများကြီးလုပ်ငန်းခွင်မှာကိုအများနဲ့လွတ်လောက်ရတာကိုသူ့ဘောင်နဲ့သူ့စီးနဲ့လောက်ရတာအဲ့လိုလှုပ်ရတဲ့နေရာမှာကိုယ့်ရဲ့ emotion ကိုကိုယ့်ရဲ့စိတ်ခံစားမှုကိုကမထိန်းချုပ်နိုင် manage မလုပ်နိုင်ဘူးဆိုရင်မပြောသင့်တာလည်းပြောမိတယ်စိတ်မဆိုးသင့်တာလည်းဆိုးစိတ်ဆိုးမိတယ်ဖြစ်ဆိုအဲ့ဒါကြောင့် emotion intelligence ဆိုတဲ့စာအုပ်ကိုကမ္ဘာပေါ်မှာတကယ်ဟိုတည်းနေဟို company ကြီးတွေ corporate ကြီးတွေ multinational corporate တွေဒါလက်သုံးဖြစ် manual ဖြစ်သုံးထားတယ်အချင်းချင်းအဝန်ထမ်းတွေအချင်းချင်းဒီ company တွေမှာစာပေချင်းချင်းဆက်ဆံတဲ့နေရာမှာကိုလိုချင်တဲ့အမရအောင်ဆိုရင်ကို emotional reaction ကိုချင်းချင်းသိနိုင်ဖို့ဖြစ်ပေါ်လာတဲ့ emotional reaction တခြားလူတွေသူတို့ဖြစ်စေခြင်းတဲ့အတိုင်းမဖြစ်လို့ယုံမှ
သူတို့အကြံဉာဏ်တိုင်းအကြံဉာဏ်ကိုဘယ်သူမှမလေးစားလို့မလိုက်နာလို့ဒါမို့ခါတိုင်းတော့လေးစားတယ်ဒါမဲ့ဒီတစ်ချိန်မှာသူတို့အကြံကိုသူများနားမထောင်ဘူးဆိုရင်သူတို့မှဖြစ်တတ်တယ်စိတ်ပြတ်မှု disappointment အဲ့ဒီအနေဖြစ်ပေါ်လာတဲ့စိတ်ပြတ်မှုအချင်းချင်းကြောင့်ဖြစ်ပေါ်လာတဲ့ frustration အဲဒေါသဒေသအဲဒေါသဒေသနေပြီးတော့ဖြစ်ပေါ်လာတဲ့ negative emotion အဆက်ဆက်အဲ့ဒီအနေဖြစ်ပေါ်လာပြီးဆိုရင်လူတစ်ယောက်နဲ့တစ်ယောက်စကားပြောရင်းနေရာမှာဟိုဘက်ကပြောတာကိုကကြက်ကြက်နက်နက်လက်ခံတာမျိုးအကြောင်းအကျိုးနဲ့လက်ခံပြီးတော့တွေးပေးတာမျိုးတွေနေသွားတယ်။နေသွားလုပ်ငန်းခွင်မှာလည်းပဲငါတိတ်ပြီးတော့တန်ဖိုးအထားမခံရဘူးဆိုပြီးတော့စိတ်ထဲမှာအဲ့လိုခံစားရတယ်။အဲ့လိုခံစားရင်လူပဲဖြစ်ဖြစ်တန်ခါးတွေပဲဖြစ်ဖြစ်ဆရာလေးတွေပဲဖြစ်ဖြစ်ဘယ်လုပ်ငန်းမှမဆိုကိုယ့်ရဲ့လုပ်ငန်းမှာကိုယ်တိတ်တန်ဖိုးမထားအထားမခံရဘူးလို့ယူဆရင်လူရလူတွေကထွက်ပြေးနေထွက်ပြေးတတ်တယ်အဲ့တော့ဆိုလိုတာဒီ job satisfaction အလုပ်မှာပျော်ရွှင်ဖို့ဆိုတာကတူဦးလေးရဲ့ join to studio ရဲ့ skill နဲ့မရဘူးလို့ဘုံမှာဆိုခြင်းတယ်ဥပမာတင်မောတက်တယ်ဆိုတာတင်မောတယောက်ထဲနဲ့ captain တယောက် crown က captain တွေ့တယ် captain Francis လာပြီးတော့ကိုယ်နဲ့ကပ္ပင်တယောက်ထဲနဲ့မပြီးဘူးလေဒီတင်မိုးကြီးဘာမှမလုပ်နိုင်ခဲ့နဲ့တယောက်ထဲဟိုအင်ဂျင်နီယာချစ်အင်ဂျင်နီယာစက်ချုပ်တယောက်ထဲနဲ့လည်းဘာမှမလုပ်နိုင်စုပေါင်းလို့စုပေါင်းလို့လောက်ရတယ်လို့24နာရီလုံးခါတဲ့သူ့တောင်ကိုတောင်သူ့လဲကိုလဲအဲ့လိုလောက်ရတယ်အဲ့တော့အဲ့လိုလောက်ရတဲ့နေရာမှာဒီ emotion management ကိုယ့်ရဲ့စိတ်ခံစားမှုကိုကိုယ်သိပြီးတော့ကိုယ့်ကိုယ်လည်းကိုယ်ပြန်ပြီးတော့စိတ်သက်သာရအောင်လုပ်တဲ့ဒီတခြားလူတွေကိုလည်းသူတို့မှာစိတ်ဖြစ်စီမှုရှိတယ်ဆိုသူတို့စိတ်ဖြစ်စီမှုကိုရောနေသွားအောင်လုပ်ပေးတယ်ဒီအဲ့ဒီနည်းဒီရှိမှာပဲဟိုလုပ်ငန်းခွင်မှာ job satisfaction ရနိုင်ဝင်ဝေးကောင်းတာတစ်ခုထဲနဲ့အလုပ်ကောင်းတာတစ်ခုထဲနဲ့သူက job satisfaction ကမသေးချဘူးမသေးချဘူးဝင်ဝေးအများကြီးရတဲ့လူတွေသူတို့မှာအပျော်ဆုံးလူတွေဖြစ်ချင်မှာဖြစ်ပြောဆုံးလူဖြစ်မှာဖြစ်ဆိုလိုတာကလောကနဲ့ဓမ္မနဲ့လောကအတိနဲ့ဓမ္မအတိနဲ့ balance ဖြစ်အောင်နေနိုင်တဲ့လူအသုံးပြုနိုင်တဲ့ operate လုပ်နိုင်တဲ့လူအဲ့ဒီပုဂ္ဂိုလ်တွေက job satisfaction ရတယ်လို့ရေပုံရအောင်ဖြစ်ပေါ်ပြောချင်ဒီကိုဟိုလုပ်ငန်းခွင်တွေမှာလူကြီးတွေကstaff တွေကို appreciate လုပ်တဲ့အကြောင်းကြားတဲ့နေနဲ့အဲ gathering တွေလုပ်ပေးတာပါတီတွေလုပ်ပေးတာအဲ့ဒါမျိုးတွေဘုံတော့ဟိုတနေ့ဟို captain တွေမှာအများကြီးကြားရတယ်ဟိုတည်းဆို3လင်းကမှာစတင်တဲ့ချိန်တော့ဆို captain တွေဒီ timor တွေခဏလာတော့ပေါ့နော် timor captain ခဏလာသူတို့ဆီကနေကြားရတယ်ဒါတွေအစဒါတွေအစအဲ့တော့ဒီနေ့ job satisfaction ဖြစ်ဖို့အတွက်လိုအပ်တဲ့အထဲမှာမကင်ရှစ်ပါးရှိတော့နေပြောမယ်ဆိုရင်နံပါတ်1ကတော့ right attitude ပဲ right attitude သဘောထားမှန်တယ်ပို့သဘောထားမှန်တယ်ပို့ဆိုတဲ့အထက်မှာဒါတင်မောသားတွေချင်းချင်းအဲဟိုတိတိသာဖြစ်ပါဒါတင်မောသားမှမဟုတ်ဘူး professional တိုင်းမှာဒီတိုင်းရှိပါအများအတွက်ဆွန့်လို့နင့်နာခံတဲ့ပုဂ္ဂိုလ်လည်းရှိတယ်။ကိုကျိုးဆန်တဲ့ပုဂ္ဂိုလ်လည်းရှိတယ်။နေရာတိုင်းမှာရှိ။အဲ့လိုဖြစ်လာတဲ့အခါမှာကိုကျိုးဆန်တဲ့ပုဂ္ဂိုလ်ကပြဿနာ
မဟုတ်တဲ့ဟာပြဿနာမဟုတ်ပြဿနာမဖြစ်တဲ့ဟာသူကပြဿနာဖြစ်တတ်တယ်အဲ့ဒါကြောင့်အဲ့ဒီလိုပုဂ္ဂိုလ်မျိုးကိုကိုယ်ကကြည့်တဲ့နေရာမှာသူ့ကိုကရုဏာနဲ့ကြည့်ပေးဖို့လိုအပ်တယ်ကရုဏာနဲ့ကြည့်တယ်ဆိုတာကအစအစအရသူလောက်တာကိုမှန်တယ်လို့ပြောတာမဟုတ်ဘူးမသူ့ကိုဒီကျောက်စိတ်ကြောင့်သူ့ဟာသူအများနဲ့ဝင်မရောတာမဝင်မရောရဲတာကျောက်စိတ်ကြောင့်အများထဲမှာလူအများထဲမှာသူကဝင်ပြီးတော့participate တိတ်မလုပ်ရဲတာအဲ့ဒီလိုသူ့ကိုစိတ်ဒုက္ခရောက်နေတဲ့ပုဂ္ဂိုလ်လို့ကိုယ်ကမြင်လိုက်ရင်သူ့ကိုကရုဏာကိုဖြစ်နိုင်တယ်အဲ့လိုမဟုတ်ဘဲနဲ့ဒီကောင်ကတော့ဒါဟောပြဿနာဖန်တီးတဲ့ကောင်ဆိုပြီးတော့သူ့ကိုအဲ့လို label သွားပြီးတော့တတ်လိုက်တယ် label သွားပြီးတော့တတ်လိုက်ပြဿနာကပို့ပြီးတော့စိုးနေတယ်ဒီနေရာမှာဒါကိုဘုံက positive thinking လို့ဆိုလူတိုင်းလူတိုင်းအကောင်းကအခုရဲ့ရင်ထဲမှာပေါ့နော်ကောင်းတဲ့မျိုးစေ့လေးတွေရှိတယ်ကုသိုလ်မျိုးစေ့လေးတွေရှိတယ်ပါရမီမျိုးစေ့လေးတွေရှိတယ်အဲ့ဒီမျိုးစေ့လေးတွေကိုကြည်လောင်းပြရဥပမာလေးတစ်ခုရှိတယ်မိခင်နေအောင်သူတို့တရားဝင်အလဲသွားတာအလဲလာကြတာပေါ့နော်တရားရဲ့အိမ်လေလာနောက်ကလေးလေးတယောက်ပါတယ်သူတို့စီမှာအဲသူစီသူစီမှာကိုနေဆက်နဲ့ကလေးလေးတွေသူစီရှိကြတယ်အဲသူတို့ကစားနေတဲ့အချိန်မှာသူတို့ကလေးလေးအပြစ်မှာကစားနေခြံထဲမှာကစားနေကလေးကကလေးတဘာဝအနိုင်စူးစမ်းခြင်းနဲ့ explore လုပ်ခြင်းနဲ့အဲ့ဒါနဲ့တိတ်မပေါ်ရောက်ပါတယ်ဒီကလေးလေးအဲ့ဒီအချိန်မှာကလေးတွေတိတ်မပေါ်ရောက်နေတဲ့အချိန်မှာအမေရတော့မသိဘူးမိုးရွာပါတယ်မိုးရွာလေးလေးတိုင်းအဲ့ဒါနဲ့ကလေးတွေကမှန်းနဲ့လိုက်ရှာရေပန်းဆိုပမာရောဆိုကလေးတွေဟိုဟောပြီးတော့ခေါ်ရတယ်ကလေးတွေကအပင်ပေါ်ရောက်တယ်အမေတယောက်က positive thinking ရှိတယ်အမေတယောက်က negative thinking ဆိုဟိုစိုးရင်လွန်းတယ်ပေါ့အဲစိုးရင်လွန်းတဲ့အမေကသူရဲ့ကလေးကိုဘာပြောဆိုတော့မကြအောင်နေတဲ့မကြအောင်နေ Don't fall နာမကြစေနဲ့သူရဲ့ကလေးကိုအဲ့လိုအမိတ် instruction ပေး positive ဖြစ်တဲ့အမေကတော့ဘာဆိုတော့အကိုင်းကိုမြဲမြဲဖတ်ထားပေါ့ hold okay holdthe branch firmly ဒီတိုင်းကြည့်ရင်တော့ဘာမှသိမခွာဘူးဒါပေမဲ့စာပေစကားနဲ့ပြန်ပြီးတော့ linguistic principle နဲ့ပြန်ပြီးတော့ analyze လုပ်ကြည့်ရင်တော့မကြစေနဲ့လို့ပြောရတာကအဲ့ဒီ instruction ကသူက negative နဲ့ပြောထားတာမကြစေနဲ့ negative ပါနောက်တရားကျတော့အဲ့လိုမဟုတ်ဘူးမြဲမြဲကင်ထားဆိုအဲ့ထက်မှโนมะปาวโดมะปาวဟုတ်တယ်မလားအဲ့ဒီ positive formulation နဲ့လုတ်ထားတဲ့ instruction ကိုကလေးကချက်ချင်းနားလဲနားလဲပြီးတော့တိပင်ကိုမြင်းမြင်းဖက်ထားတယ်နောက်တစ်ယောက်ကျတော့မကြအောင်မကြစေနဲ့ဆိုမကြစေနဲ့ဆိုတော့ဘယ်လိုနေရမလဲဆိုတော့ကလေးကချက်ချင်း process လို့မရအောင် information အဲ့ဒါအဲ့ကလေးကဘုံနဲ့အောင်ကြဆိုလိုတာကပြောကြဆိုကြတဲ့နေရာမှာကိုကလည်းပဲ positive ဖြစ်တဲ့ဟာကိုကြည့်ပြီးတော့မှပြောတယ်ဆိုရင်ပြင်စရာရှိရင်အဲ့ပြင်စရာလည်းအရန်လွယ်ပါတယ်တဲ့ပြင်ရတယ်လွယ်တခါတခါသူရောကိုရောဒီလိုပဲဆိုရင်စိတ်လွန်ပြီးတော့ပြင်ရမယ့်အရာကိုကိုချက်ချင်းသွားမဲပြီးတော့ပြောတာအဲ့ဒီအချိန်မှာအချင်းချင်းကို appreciate ကိုကိုရဲ့အလုပ် appreciate မခံရဘူးဆိုအဲ့လိုတွေးပြီးတော့စိတ်အားငယ်တယ်အဲ့လိုစိတ်အားငယ်သွားရင် intrapersonal relationships လူတယောက်နဲ့တယောက်လောက်ခွင့်မှာဒီဆက်ဆံတယ်အဲ့ဟာတော့ထိခိုက်တယ်
ြစ်ခဲ့တယ်ဒါကြောင့် positive thinking ကနေ့စဉ်လုပ်ငန်းခွင်မှာသိအရေးကြီးပါတယ်သိအရေးကြီးပါတယ် positive thinking ရှိတဲ့ပုဂ္ဂိုလ်ကသူကမျောလင့်ချက်မြင့်မြန်တဲ့ပုဂ္ဂိုလ်တောင်းတရသူ give up မလုပ်အခက်ခဲတွေကိုလည်းပဲသူကကြော်လွားနေတယ်လုပ်ငန်းခွင်ကဘုံဘုံတို့ဘယ်လိုလုပ်ငန်းခွင်ပဲဖြစ်ဖြစ်ရှိတဲ့ပြဿနာတွေအကုန်လုံးကြိုတွေးထားပြီးတော့ကြိုတင်ဖြင့်ပြင်ဆင်ထားဖို့ဖြည့်ရှင်းထားဖို့ဆိုတော့မဖြစ်နိုင်ဘူးတချို့တွေကကြိုတင်ဖြည့်ရှင်းနိုင်တယ်တချို့ကျတော့မဖြည့်ရှင်းနိုင်ဘူးတေမောဓာရီအားလုံးတည်တည်တာရှေ့ခေတ်တုန်းက navigation technique တွေမရှိသေးတဲ့ခင်မှာမရှိသေးတဲ့ချိန်မှာတေမောဓာရီကကျဲကိုကြည့်ပြီးတော့ခီးသွားကြတယ်လေအဲ့ကျဲစကိုရောက်အောင်သွားမှာ ambitious ဖြစ်တယ်အဲ့ကျဲစကိုရောက်လာဒူးစကိုရောက်အဲ့ဒါတော့မရောက်ဘူးဒါပေမဲ့လိုရခီးကိုရောက်တယ်သူတို့ကအလောက်ထိဟိုစိတ်ပိုင်းဆိုင်ရာမှာမြင့်မားတဲ့ပုဂ္ဂိုလ်အဲဒါကြောင့် see fair and the low ပင်လယ်ကိုနိုင်နေတဲ့ပုဂ္ဂိုလ်တွေသင်္ဘောနိုင်နေတဲ့ပုဂ္ဂိုလ်တွေအဲ့ဒီနိုင်နေတဲ့နိုင်ငံတွေပဲကမ္ဘာကိုအုပ်စိုးထားတာပဲအဲ့တော့ဒီလိုအဲ့လိုနေရာမျိုးမှာကိုယ့်ရဲ့စိတ်ဓာတ်ကအမြဲတမ်းမြင့်နေအောင်အမြဲတမ်းတဲ့နဲ့အမြဲတမ်းခိုင်မအောင်ဆိုဘယ်လိုလုပ်မှာတော့ဗုဒ္ဓရဲ့နည်းကတော့သူများအတွေ့များများတွေးပါသူများတို့များများတွေးပါသူများအတွေ့များများတွေးရင်ဒီပုဂ္ဂိုလ်သူ့ရဲ့လုပ်ငန်းလည်းပြည့်စည်တယ်သူများရဲ့လုပ်ငန်းလည်းပြည့်စည်တယ်အထက်ကိုလည်းရောက်ပါသူများတို့တွေးလိုင်းသားမှာဘုံဘုံဒီကြောင်လေးတော်ဟောပြီးပြီဒီသူများအကြောင်းများများတွေးပထားကိုနိဗ္ဗာန်ပစ္စယောဟောတုသဘောထားအမြင်ဆိုတဲ့တရားကောင်းစီနဲ့ဟောတာဒီရေကိုကတ်တယ်ဒီရေကိုထူတယ်ဆိုရင်သဘောထားအမြင် attitude ကနှစ်မျိုးရှိတယ်တစ်မျိုးကတော့ရေအကျိုးဆယ်ပါးရပါစေဆိုပြီးတော့ကိုယ့်အတွက်ရေအကျိုးဆယ်ပါးမျိုးကိုပြီးတော့ရေလာတာဒီရေလေးကိုလာတယ် now option တစ်ခုကတော့မဟုတ်ဘူးကိုယ်အတွက်ရေချိုးလိုချင်တော့မဟုတ်ဘူး။အော်ဆရာတော်တရားဟောတာ။ရေလိုလိမ့်မယ်။စကားပြောရင်ရေလိုလိမ့်မယ်။ဒါကြောင့်ရေလိုတဲ့ဒုက္ခ။ grain ချောက်တဲ့ဒုက္ခ။အဲ့ဒီဒုက္ခကင်းအောင်ဒီရေလေးယူလိုက်။ဒါကြောင့်သူများအတွက်တွေးတာ။အဲ့ဒီသူများအတွက်တွေးတဲ့ဟာကိုမှနိဗ္ဗာန်သဘေဇောဟောလို့လို့သင်္ကန်းလာကြည့်တဲ့ဆိုရင်သင်္ကန်းရှားပါလို့ဖြစ်တဲ့ဒုက္ခတွေကင်းပါစေဆိုပြီးတော့အဲ့ဒီတွေးပြီးတွေးပြီးတော့တွေ့တယ်ဆိုရင်နိဗ္ဗာန်သာပစ္စည်းဟောလို့အမြင်ဖြစ်ပါသင်္ကန်းယူလို့ရတဲ့အကျိုးတွေမရအောင်လားအလိုလျောက်ရတာပေါ့အလိုလျောက်ရကာစီတဲ့လင်းပေါ့အလင်းစီးတယ်ဆိုရင်ဘုံဘုံကဟိုကပထမကျုပ်ပြီးတော့မေတ္တာပို့ပေးတယ်စီချကိုပို့ပေးအဲ့ဒီအချိန်မှာရွတ်ဒီဒီ option တစ်ခုရှိတယ်ကိုယ့်အတွက်ကိုတွေးပြီးတော့ရွတ်တာဒါတစ်ခုသူများအတွက်တွေးပြီးတော့ရွတ်တာဒါတစ်ခုမေတ္တာပို့ကိုကကြောက်လို့လင်းပြန်စီးရတာကြောက်လို့ကိုယ့်အတွက်တစ်ခါတည်းရွတ်တာရွတ်တာရွတ်တာဒါဆိုရင် self center အဲ့လိုမဟုတ်ဘဲနဲ့ဒီလင်းပုံမှာဒီလင်းကိုစီးတဲ့ပုံကိုယ်တွေကဲတင်းအစားပြီးတော့ဝန်ထမ်းတွေအားလုံးခီးတယ်အားလုံးကျန်းမာချမ်းသာပါစေလူအားခီးချောမောစွာရရှိပါစေတီလင်းကိုဘယ်တော့ပဲစီစီဘယ်နေ့ပဲစီစီအကုန်လုံးကျန်းမာချမ်းသာပါစေဆိုပြီးတော့ပဋ္ဌာန်းစီချပြီးတော့မေတ္တာပို့ပြီးအဲ့ဒါကြတော့သူများအတွက်အပြည့်ရွတ်တဲ့နေရာမှာနိဗ္ဗာန်သာပစ္စယောဟောတုအမြင်နဲ့ပြည့်ရွတ်တာအခုဒီတိုင်းပဲ chemical tanker လုပ်တယ်ဆိုတာကိုယ့်ရဲ့ customer တွေစင်ပြပါစေဒီလုပ်ငန်းကိုဒီလုပ်ငန်းနဲ့ပတ်သက်တဲ့လူတွေအားလုံးစင်ပြပါစေအဲ့ဒီစိတ်ထားပြီးတော့ဒီ
လုပ်ငန်းကိုလုပ်တယ်ဆိုရင်ဒီဂုံးပေါ်မှာလှုပ်လှုပ်တဲ့ယုံဝန်တန်းတွေရောတင်မောပေါ်မှာလှုပ်လှုပ်တဲ့တင်မောသားတွေအားလုံးရောစိတ်ကတော့အမြဲတမ်း high moral ground ကိုအင်္ဂလိပ်လို high moral ground သူများအတွက်စဉ်းစားပြီးတော့လှုပ်တဲ့အလုပ်ပဲအဲဒါကြောင့်ဒီလူတွေကစိတ်တမကြနိုင်ဘူး depression ဆိုတာမရှိနိုင်ဘူးသူများတော့ပဲတွေးတာဟုတ်သူများတော့တွေးအဲ့ဒါကိုပါဠိလိုဆိုတော့လောကတ္ထစရိယာနာတကုကညာတ္ထစရိယာလောကတ္ထစရိယာသူများအတွက်တွေးသူများအတွက်တွေးအတိမောသားတွေအဲ့ဒါကိုအလုတ်လုတ်ပြီးတော့ကိုလခကိုယူတယ်ဆိုပေမဲ့အမှန်ကအဲ့တဲ့အများကြီးပို့တာကိုလုတ်တဲ့ဟာကပါဠိကိုကလုတ်တော့ဆိုကိုယ်ခွန်တန်းနေပြီးတော့နိုင်တော်ကိုလည်းပဲပြုစုပြိုးထားမိသားစုကိုလည်းပဲကြည်ရှုဆောင်ရှောက်တယ်ကုမ္ပဏီကိုလည်းပဲရှေ့ဆက်တည်မြဲအောင်ကုမ္ပဏီတည်မြဲတဲ့ခါကျတော့နောင်လာပြီးတော့ဟိုအလုပ်လုပ်မဲ့ဝန်ထမ်းတွေလည်းပဲအလုပ်ရတယ်အဲ့တော့ကိုအလုပ်လုပ်တဲ့နေရာမှာကိုကြရတာဝန်ကိုကိုလုပ်ရတာပါပဲကိုတောင်းကြတဲ့အချိန်မှာကိုတောင်းကြတဲ့အလုပ်ကိုကိုလုပ်ရတာပါ။ဒါပေမဲ့အဲ့ဒီအလုပ်ကိုလုပ်တဲ့နေရာမှာအများအတွက်တွေးပြီးတော့လုပ်ဖို့အများအတွက်တွေးပြီးတော့လုပ်ဖို့ဘုံတို့ဘုံညောင်းတွေမှာဆရာသမားအတင်ပေးတယ်။ဒီမျက်စိလဲတယ်ဆိုရင်ဒါတန်ခါအတွက်တန်ခါတန်တန်ရှင်းရှင်းနေနိုင်ဖို့အတွက်။နောက်ကျောင်းကိုလာတဲ့ကျောင်းတကာဒီမှာတွေအားလုံးတန်ရှင်းတဲ့ကြောင်းကိုမြင်ရပြီးတော့စိတ်ထဲမှာတရားတွေဖြစ်စေဖို့လေအဲ့ဒီအတွက်ဒီမျက်စိလေးကိုယ်အတွက်ငါဒီမျက်စိလေးတဲ့ဘာကုသိုလ်ရပါစေညာကုသိုလ်ရပါစေအဲ့ဒါအစစ်မမြင်ဘူးလေမြင်တာပေါ့အဲ့ဒါအစစ်မြင်တယ်အဲ့ဒါလေကုသိုလ်စိတ်ပဲအဲ့ဒီထက်ပို့ပြီးတော့မြင်မှားတဲ့ကုသိုလ်စိတ်ရှိသေးတယ်အဲ့ဒါကတော့သူများအတွက်တွေးပြီးတော့ဒီမျက်စိလေးတာသူများတွေတွေးပြီးတော့မျက်စိလေးအကြောင်းဆက်တဲ့ fashion ဒီထဲမှာတရားခအမှန်မှအရေးကြီးတဲ့အချက်တစ်ချက်ပါတယ်။နောက်အရေးကြီးတဲ့အချက်တစ်ချက်ဒီနေ့တော့နှစ်ချက်ပြောပြော။နောက်အရေးကြီးတဲ့အခုပြောခဲ့တဲ့သဘောထားအမြင်ကတော့ဒီဟာကိုပညာသိက္ခာလို့ခေါ်တယ်။သီလသမာဓိပညာထဲမှာပညာထဲမှာပါတယ်။အများအတွက်တွေးတာကို။တမတ္တိဋ္ဌိတမတ္တင်္ဂဘာဆိုသူများအတွက်တွေးတာ။သူများအတွက်ကိုယ်စိတ်ကိုယ့်ရဲ့စိတ်ကိုကိုယ်ဆုံးမှာသမတိတိဆိုတာပြဿနာဖြစ်လာတဲ့ဆိုရင်ငါတယောက်လေးမဟုတ်ဘူးအများလည်းဒီလိုဖြစ်တယ်။ဒါကြောင့်ဒီပြဿနာကိုငါအတွက်ရောအများအတွက်ရောဖြေရှင်းနိုင်ဖို့အတွက်ကြိုးစားမယ်။အဲ့လိုစိတ်ထားတဲ့ခါကျတော့ဗုဒ္ဓတ္ထစရိယညာတ္ထစရိယလောကတ္ထစရိယတနည်းအားဖြင့်ပြောမယ်အတ္ထစရိယကိုယ်အတွက် that's for you ညာတ္ထစရိယ that's for your family for yourrelatives အနာကြတော့မိသားစုမိတ်ဆွေဆွေမျိုးတွေလောကထဆရာကြတော့ကိုမိသားစုရဲ့အပြင်ဘက်အခွန်ပေးတဲ့လူကိုအခွန်ထဲကနေပြီးတော့ဈေးဝင်နေဖြစ်လာတယ်လမ်းနေဖြစ်လာတယ်တင်မောစိတ်တွေဖြစ်လာတယ်လေးစိတ်တွေဖြစ်လာတယ်အထမ်းချောင်းတွေဖြစ်လာတယ်အဲ့လိုဟာတွေပြည်သူပိုင်တဲ့အရာတွေဖြစ်လာတယ်အဲ့ပြည်သူပိုင်ထဲမှာကိုပိုင်လည်းပါကိုယ်အခွန်ပေးပြီးတော့စောက်ထားတဲ့ဟာတွေကိုအဲတော့လောဘအထထစရိယကိုယ့်အတွက်ညာတ္ထစရိယဆွေမျိုးမိသားစုအတွက်လောကထစရိယတနိုင်ငံလုံးတနိုင်ငံလုံးတော့မကဘူးတင်ဘောကနိုင်ငံခြားဒီလူကုသံရောက်ဝယ်ဆိုတော့နိုင်ငံတွေအများကြီးကုမ္ပဏီတွေအများကြီးအကျိုးစီးပွားဖြစ်တယ်အရေးကြီးတော့ဒါလေးတော့လိုက်ပြောဆိုတယ်အထပ်ထစရိယမိမိအကျိုးညာတ္ထစရိယမိသားစုဆွေမျိုးအကျိုးလောကထစရိယအများအကျို
ပြန်ဆိုမယ်အထထစရိယမိမိအကျိုးညာတထစရိယမိသားစုဆွေမျိုးအကျိုးစီးပွားလောကထစရိယအမြားအကျိုးစီးပွားအဲ့တော့အမြားအတွက်တွေးလိုက်တယ်ဆိုရင်ဒီသုံးခုစလုံးပြည့်စုံလာတယ်အဲ့လိုတွေးတဲ့ပုံကလုပ်ငန်းခွင်မှာလူတွေချစ်တာလူတွေမြတ်တာရှိတာလူတွေအားကိုးတာအားကိုးတာတခုခုဖြစ်ပြီးဒီခုပြန်လာရှိဆိုသူ့ဘယ်တရိယာအဲ့လိုလူမျိုးကိုပဲတရိယာအဲ့လိုလူမျိုးတယောက်လောက်ဖွဲ့စည်းတယ်မှာရုံထဲမှာရှိတယ်ဆိုရင်အယံကိုစိတ်ထဲမှာနှွေးထွေးတယ်အများအတွက်စဉ်းစားတတ်တာကိုမြတ်စွာဘုရားပါရမီဖြည့်တယ်ဆိုတာကအများအတွက်စဉ်းစားတာအများအတွက်စဉ်းစားနောက်ဆုံးဘုရားဖြစ်ပြီးတော့လည်းပဲအများအတွက်ပဲစဉ်းစားဒါကမင်္ဂလာနဲ့အမြဲတမ္မာဒိဋ္ဌိပါနောက်တစ်ခုကတော့စိတ်တည်နေတော့တဘောရဒီပညာဘလောက်ပဲတက်တက်ဒီ attitude တွေဘလောက်ပဲမှန်မှန်စိတ်မတည်ငြိမ်တဲ့အခါဆိုရင်ဘာမှမဟုတ်တဲ့ပြဿနာကိုအကြီးထင်တယ်နည်းနည်းလေးကြီးတဲ့ပြဿနာကြတော့ဘယ်တော့မှမပြီးနိုင်တဲ့ပြဿနာအမြဲထာဝရတည်ရှိနေမဲ့ပြဿနာလို့စိတ်ထဲမှာထင်ပြီးတော့စိတ်ထဲမှာလည်းအယံကိုစိတ်ပြီးစီးမှုကိုယ်ဟာကိုထပ်ပြီး top up လုပ်ထပ်ပြီးတော့ထပ်ပြီးတော့ top up လုပ်တော့သူ့ဟာသူအများကြီးဖြစ်သွားတယ်ဒါကြောင့်လုပ်ငန်းခွင်မှာတင်မောသားတွေပဲဖြစ်ဖြစ်တခြား professional တွေဖြစ်ဖြစ်ကိုယ်ဟာကိုအချိန်လေးပေးပြီးတော့ကိုယ်စိတ်ကိုတည်ငြိမ်အောင်လုပ်တဲ့အကျင့်လေးလည်းလုပ်ထားတယ်ပြေရတာပဲဖြစ်ဖြစ်ကောင်းတဲ့အရာတွေကိုအောင်မြင်ခဲ့တဲ့အရာတွေအဲ့ဒီကြောင့်စဉ်းစားတာပဲဖြစ်ဖြစ်ခန္ဓာပြန်ပြီးတော့တွေးတာပဲဖြစ်ဖြစ်ကိုလွန်လောင်းခုတဲ့ဆွန်ဒဇွန်အဲ့ဆွန်ဒဇွန်လောင်းခုတာကိုခန္ဓာပြန်တွေးပြီးတော့စိတ်ထဲမှာမုဒိတာအခြေအနေဖြစ်အောင်စဉ်းစားတာပဲဖြစ်ဖြစ်ဒီလိုတကယ်ထိုင်တရားထိုင်တာဆိုရင်ပဋိစိတ်တာပြေရွတ်တာအဲ့ဒါတွေအကုန်လုံးစိတ်ကိုတည်ငြိမ်အောင်လုပ်တဲ့လုပ်ငန်းတွေလို့ခေါ်တယ်။အင်္ဂလိပ်လိုပြောတာက contemplative practices စိတ်ကိုစိတ်အာယုံကိုစူးစိုက်ပြီးတော့လုပ်ရတဲ့ contemplative practices meditation ဒီထဲမှာပါတယ်ဒီထဲမှာပါဒါကြောင့်ဒီနေ့ရတဲ့ချိန်လေးမှာပုံပေါ်က3နှစ်လောက်တရားနာပေးတတ်တယ်နဲ့အတူတူတရားထိုင်တယ်။တရားထိုင်တဲ့အခါမှာလွယ်လွယ်လေးပဲဝင်နေထွက်လေးကိုညင်ညင်သာသာလေးရှူဆိုင်ပေးဝင်နေထွက်လေးညင်ညင်သာသာလေးရှူဆိုင်ပေးနောက်ပြီးတော့ဒီနေ့လှုပ်လှော်ရတဲ့နေရာမှာတချို့ဟာလေးအလင်းစလိုလောရဟာရှိမယ်စိတ်ပြည့်စုံမှုရှိရာရှိမယ်လုပ်ငန်းခွင်မှာကိုယ့်ရဲ့အဆင့်အလိုက်ကိုယ့်ရဲ့လုပ်ငန်းအလိုက်အဲ့လိုမျိုးရှိရှိဒီနေ့မဟုတ်လည်းပဲအရင်ရက်တွေမှာအဲ့လိုမျိုးရှိရှိဒီတပတ်တည်းရှိရှိဒီတပတ်တည်းမဟုတ်နဲ့အရင်တပတ်ဒီတလအတွင်းအဲ့လိုမျိုးရှိရှိစိတ်ပြည့်စုံမှုအဲ့ဒီလိုစိတ်ပြည့်စုံမှုရှိရာလေးကိုပြန်ပြီးတော့တွေးလာတယ်။ပြန်ပြီးတော့နောက်ပြန် revisit လုပ်ဝင်နေထွက်လေးကျန်းကျန်းနဲ့ရွှေရှားပြီးတော့ပြန်ကြည့်။ဘာဖြစ်လို့ဝင်နေထွက်လေးကျန်းနဲ့ရွှေရှားပြီးတော့ပြန်ကြည့်ခိုင်းတာလဲဆိုတော့ဝင်နေထွက်လေးမှန်မှန်ကန်ကန်ဝင်နေထွက်လေးမှန်မှန်နဲ့အဲ့ဒီစိတ်ပြည့်စုံမှုခံတွေ့တဲ့အချိန်မှာစိတ်ပြည့်စုံမှုကို
ပို့ပြီးတော့ကောင်းကောင်းမွန်မွန်ကံပြိုင်နေလူအများဆိုတော့စိတ်ဖြစ်စီမွေ stress ဖြစ်ပေါ်လာပြီဆိုရင်သူအသက်ရှူတာ pattern ပြောင်းသွားတယ်အသက်ရှူတာမမှန်တော့အသက်ရှူတာမမှန်တဲ့ခါကျတော့အုံနောက်ထဲမှာ oxygen supply တွေနှဲသွားတယ်အုံနောက်ရဲ့အလုတ်လုတ်တယ်ဒီ region တွေပြောင်းသွားတယ်အဲ့လိုဖြစ်လေစိတ်ဖြစ်စီမွေခံတွေ့ရတာပို့ပြီးတော့ခက်ခဲလေဒါကြောင့်ဝိနေထွက်လေအာနာပါနာကောင်းကောင်းမွန်မွန်ရှူဆိုင်တယ်ဆိုတာနေ့စဉ်ဘဝမှာ stress management စိတ်ဖြစ်စီမှုကံတွေတဲ့နေရာမှာအမှန်မှအရေးကြီးပါတယ်အသုံးနှစ်ပတ်ထိုင်ပါနော်ဝိနေထွက်လေရှူပြည့်ရင်ဒီကိုတွေးခဲ့တဲ့ပြဿနာကြုံခဲ့တဲ့ပြဿနာတခုပြန်တွေးပြန်တွေးပြီးကိုယ့်အကိုကရုဏာပွားလာအော်ဒီလိုအမျိုးဂျုံတတ်တယ်ဒီငါဂျုံငါဂျုံခဲ့တယ်ဒီဟောဖြည့်ရှင်းခဲ့ပြီးပြီ။နောက်အဲ့ဒီပြဿနာဖြည့်ရှင်းတဲ့နေရာမှာဒီတိုင်းကြည့်ရင်တော့ကိုယ့်အတွက်ပဲကိုယ်ဖြည့်ရှင်းတယ်လို့ယူဆအမှန်တော့ကိုယ့်အတွက်တယ်ကိုယ်ဖြည့်ရှင်းလိုက်တာမဟုတ်ဘူး။အဲ့ပြဿနာဖြည့်ရှင်းလိုက်တာတခြားလူတွေအများကြီးအတွက်တော့အများကြီးကောင်းပါတယ်။အများကြီးကောင်းပါတယ်။ကျောင်းသားတယောက်ကသူ့ရဲ့ဆိုင်စာကုန်ပြဿနာကိုသူစူးစမ်းပြီးတော့ဖြည့်ရှင်းတယ်ပြန်အစာကြည့်ပြီးပြန်ရေးတယ်စူးစမ်းတော့ရေးတယ်အဲ့ပြဿနာကိုသူဖြည့်ရှင်းတာပြီးသွားပြီဆိုရင်သူဆရာမရဲ့ပြဿနာကိုလည်းဖြည့်ရှင်းပြရရသူအကြောင်းရဲ့ပြဿနာကိုလည်းဖြည့်ရှင်းပြရရဘာလို့လဲဆိုတော့သူအစိမကောင်းသေးရင်သူဆရာမသူ့အချိန်ပို့ပေးရတယ်လေသူချင်းပို့ပြရတယ်ခြားကိစ္စတွေအတွက်အချိန်လျှော့ထားတယ်။ဒါကြောင့်သူအလုပ်စူးစမ်းချက်သူ့ရဲ့ဆေးကိုသူစိုင်းစာကုန်းကိုစူးစမ်းရေးချင်းအဖြစ်သူအလုပ်သူ့ပြဿနာတွေသူဖြေရှင်းတာမဟုတ်ဘူး။သူ့ဆရာမပြဿနာမှာသူဖြေရှင်းပြရရတယ်။သူ့လိုတော်တဲ့အကြောင်းသားတယောက်ရှိတဲ့ခါကျတော့အကြောင်းရဲ့ပြဿနာအများကြီးကိုသူဖြေရှင်းပြီ။စာမတော်တဲ့ကလေးတွေကသူများကိုနောက်ရှက်တဲ့အတန်းနဲ့မှနောက်ရှက်တဲ့ဒီကြိုးကြတော့ဈေးပိုင်တောက်ရစီဖြစ်တယ်စိတ်လေးလွင့်ပြီးတော့အဲကျောင်းသားတယောက်ကဈေးတောက်တယ်ဆိုရင်ကျန်တဲ့ကျောင်းသားကြီးကအလွယ်တကူဆိုးတဲ့လမ်းကိုရောက်သွားနိုင်တယ်ဒါကြောင့်ကျောင်းသားတယောက်ကသူ့ရဲ့စိုင်းစာကုန်းကိုကောင်းမွန်အောင်ရေးချင်အဖြစ်သူ့ရဲ့ပြဿနာတစ်ခုတည်းကိုလည်းသူဖြေရှင်းတာမဟုတ်ဘူးသူ့ရဲ့အောင်မြင်မှုတခုတည်းအတွက်သူလုပ်တာမဟုတ်ဘူးသူမိဘတွေလက်ဂုံယူရတယ်သူမိဘတွေတို့တဲ့ဟုတ်တယ်လည်းဟုတ်တယ်သူအကြောင်းတို့တဲ့ဖို့လည်းဟုတ်တယ်သူ့ရဲ့ဆရာမတွေတို့တဲ့ဖို့လည်းအတွက်လည်းဟုတ်တယ်သူ့လိုတော်တဲ့အကြောင်းသားတွေများများထွက်ရင်ဆရာမတွေပီတိဖြစ်တယ်အဲနာမည်ကြီးတယ်အဲ့လိုပေါ့ကြိုးစားတဲ့เจ้าသားတွေပဲရွေးပြီးတော့လက်ခံလို့ Oxford တက္ကသိုလ်တို့ Harvard တက္ကသိုလ်တို့အနာမည်ကြီးနေတယ်။เจ้าသားတယောက်စီစူးစမ်းတဲ့ခါကျတော့သူတို့ဆရာတွေဘာမှတိတ်ပြီးတော့ခေါင်းမလျှော့ရတော့သူတို့မိဘလည်းပဲသူတို့ကိုဂုဏ်ယူရတယ်။သူတို့အဲ့ဒီလိုနေ့စဉ်အောင်ချက်ကောင်းကောင်းနဲ့အောင်တဲ့ခါကျတော့98%အောင်တဲ့ခါကျတော့အလူရပဲဝင်ကြတာလေအကုံတော့အေစာရတဲ့လူတွေ၄ယောက်၆ယောက်မှ၁ယောက်ပဲဝင်တယ်တဲ့ပဲဝင်တယ်အဲ့တော့အဲ့မှာစူးစမ်းတဲ့ចောင်းသားတိုင်းចောင်းသားတိုင်းကတိုက်ကူဤကိုတိုးတက်အောင်လုပ်နေတာတနည်းပြောမယ်ဆိုရင်ဟိုကဒါကတော့ဘုံမွေကိုတွေ့လေးပေါ့ also ဝင်ခွင့်လာပြီးတော့ဝင်ခွင့်ဖြည့်ဖို့အတွက်ចောင်းသားကြီးလာပြီးတော့မေးတယ်ဆိုចောင်းသားကြီးចောင်းသားမိဘလာပြီးတော့မေးတယ်ဆိုရင်ဘုံမောင်ကလည်းဘာမှအာမခံမပေးနိုင်ဘူး။အမတီတွေးလေးတဲ့ဘုံမောင်ကပေးတယ်။ also attack သူထက်ကိုပြီးတော့ကြီးတယ်။အတွေးတွေးပါကို့အတွက်ပဲမတွေးနဲ့။ဟောကို့အတွက်ပဲမတွေးနဲ့။ဒီ also attack သူမှရှိတယ်။ဆရာတွေဆရာမတွေကသူများအတွက်တွေးတဲ့လူတွေကြီး
တချို့ကမလေးရီးယားအတွက်ဆေးတွေရှာတယ်။အဲဆိုလူတွေမလေးရီးယားကြောင့်ဒုက္ခရောက်တယ်။တချို့လူတွေကတော့ဒီချင်းတွေရေးတယ်။ဘာဒီချင်းတွေမရှိဘူးဆိုရင်လူတွေ language လေ့လာတာအခက်အခဲတွေများလွန်းလို့တယ်။အဲကြောင့် Oxford Technical မှာသွားကြည့်ရင်လေ Spanish dictionary လည်းသူတို့လုပ်တယ် Italian dictionary သူတို့လုပ်တယ် American English dictionary တော့မှသူတို့လုပ်တယ် Dictionary အမျိုးကြီးပဲကဘာမှရှိတဲ့ဘာသာစကားတွေသူတို့ dictionary တွေရေးကြဘာလို့ရေးတာတော့သူတို့ရဲ့မျိုးသူများတွေရေးတာသူများတွေရေး engineering department သွားကြည့်မလားသူများရဲ့ပြဿနာကိုဖြေရှင်းဖို့အတွက်သူတွေနာလုပ်နေတဲ့လူတွေကြီးပဲခြေတော်ကျိုးတဲ့လူတွေအတွက်တချို့ကအဲ့ဒါလုပ်ပေးတယ်တချို့ကြတော့လေးပြန်အတွက်ဒီထက်ပိုပြီးတော့တက်တာအောင်air pollution တွေပို့ပြီးတော့နဲအောင်အဲ့အမျိုးအဲတချို့ကြတော့ဥပဒေပိုင်းဆိုင်ရာတချို့ကြတော့သူတို့ဘာသာရဲ့ဆိုင်ရာသမိုင်းဆိုရင်သမိုင်းစာပေဆိုရင်စာပေscience ဆိုရင် science အဲ့အမျိုးတွေသူတို့သင်ပေးတာကအများအတွက်အများအတွက်အလုတ်ကျွေးပြုတ်နေto serve mankind to serve humanity အဲ့တော့အခုဘုမောကတရားဟောတယ်ဆိုဘုမောကဒီစိတ်နဲ့ဟောဒီတရားကိုဘုမောကဘုရားတရားကိုကျူးစားပြီးတော့ဟောပေးတယ်ဘုရားတရားကိုဟောတဲ့နေရာမှာပါဠိတိတ်နားမလဲလူတွေပို့ပြီးတော့နားလဲအောင်ဆိုပြီးတော့တခြားစာတွေအများကြီးဖတ်ပြီးတော့နားဝင်အောင်ကျူးစားပြီးတော့ဟောပေးတယ်စူးစမ်းပြီးတော့ဟောပေး။အဲစူးစမ်းပြီးတော့ဟောပေးတယ်တော့ကြောင့်မလို့ရက်တွေဆက်တာပဲအများဆက်တာပဲ။အများဆက်တယ်ဒါမှမဟုတ်ဟိုကစိတ်ကမပင်မန်းဘူးပေါ့။စိတ်မပင်မန်းအဲဆိုတော့အများအတွက်ဆိုပြီးတော့တွေးပြီးလုပ်တော့။ဖန်ကြောင်အများအတွက်ဆိုပြီးတော့အတွေးကလည်းပဲအဲမြဲမြံအောင်ကိုယ့်အကိုနေတိုင်းနေတိုင်းနှလုံးသွင်းပါအိမ်အနေပြီးတော့အလုပ်ကိုလာတာရင်စည်းကမ်းလိုက်လာပြီးတော့အလုပ်ကိုရအောင်ကားမောင်းလာအဲ့လူကအများကိုအများအကျိုးချစ်စီသူ့ကြောင့်ကားမကျက်ဘူးအဲ့လိုမဟုတ်ဘဲနဲ့ဟိုလိုင်းဟိုလိန်ဝင်လဲဒီလိန်ဝင်လဲအဲ့ဒါဆိုရင် तू ကသူ့ကိုယ်သူလည်းပဲစိတ်ဖြည့်စီမှုတွေဖြစ်တယ်သူများကိုလည်းပဲခီးတွေနှောက်နေအောင် तू လုပ်တယ်အဲ့တော့ကိုယ့်ရဲ့ကားကိုကိုကောင်းမောင်းပြီးတော့ရင်စည်းကမ်းတိုင်းမောင်းပြီးတော့အလုတ်ကိုလာတာအများအတွက်ပါတယ်ကားပေါ်မှာတခြားလူမပါတော့မှလေကိုလမ်းစည်းကမ်းကောင်းကောင်းလိုက်လာပြီးတော့ရုံးကိုရောက်အောင်လာဒီလူအများရဲ့အကျိုးဆောင်တဲ့ပုံစံထဲမှာပါတယ်အဲ့ဒီထက်သူပို့ပြီးတော့လမ်းလိုတဲ့ကားကားတခြားကားတစ်စီးကိုလမ်းပေးလိုက်တဲ့ဆိုရင်အဲ့ကျတော့ပုံများသွားပြီသူများအတွက်လောက်တာလေရိုးရိုးမဟုတ်တော့ပို့ပြီးတော့များသွားအဲ့ဒီလိုစိတ်ထားမွေးတတ်ပါစေမွေးတတ်ပါစေနောက်ပြီးတော့အဲ့လိုစိတ်ထားမွေးတဲ့နေရာမှာဒီစိတ်ထားမြဲမြံအောင်ကိုယ်စိတ်ကိုကိုယ်ငြိမ်သက်အောင်လုပ်တဲ့နည်းလေလောက်ထားပါအခုအဲ့ဒီအရေးလုပ်နော်အဲ့တော့ပြဿနာတစ်ခုကိုကဖြေရှင်းလိုက်တယ်ဆိုရင်အဲ့ပြဿနာဖြေရှင်းလိုက်တဲ့အတွက်ကြောင့်မလို့တခြားလူတွေရဲ့ပြဿနာကိုပါဖြေရှင်းရရောက်ပုံရောက်နေကြတယ်ဒီနေ့ကိုကကိုတွေးယူပါဘောကိုတွေးယူနော်ဘောတွေးတွေးယူပြီးအဲ့လိုတွေးယူလိုက်ရင်ပြဿနာဖြေရှင်းတဲ့နေရာမှာကိုစစ်တဲ့ကလည်းပို့ပြီးတော့ခိုင်ပါတဖက်ကအလုတ်တစ်ခုလုတ်ပြီးတိုင်းလုတ်ပြီးတိုင်းပြဿနာတစ်ခုဖြေရှင်းပြီးတိုင်းပြီးတိုင်းအများကြီး satisfaction ရတယ်မုဒိတာဖြစ်တယ်အများကြီးမုဒိတာဖြစ်တယ်တမောပေါ်မှာဓမင်ချက်တဲ့လူလားဓမင်ချက်တဲ့လူလည်းပဲခိုင်းသူလုတ်တဲ့လုတ်ကအရေးကြီးသူဓမင်စားမှာလူတိုင်းအလုတ်လုတ်တယ်ကိုယ်ပေါ်မှာလုတ်လို့ရတဲ့လူလည်းခါတယ်သူအလုတ်
မင်္ဂနဲ့ခါချမှာဂျန်နဲ့လူတွေစက်ထဲမှာလုံးလုံးလူတွေဂျန်နဲ့လူအကုန်လုံးအဆင်ပြေတယ်စက်ထဲမှာလုံးလုံးလူလည်းပဲအဲ့တိုင်းပဲသူ့အလုပ်ကိုသူမမကန်လုပ်နေရင်တခြားလူတွေရဲ့အလုပ်ပို့ပြီးတော့အဆင်ပြေအောင်တခါတည်းသူလုပ်ပေးရရောက်တယ်သူလုပ်ပေးရရောက်ဒါကြောင့်ဘုန်းဘုန်းတို့၃မိနစ်ပဲတရားထိုင်မယ်နော်တွေးတာတွေးတာလည်းပါတယ်ဒီတရားနဲ့ဒါမှဝင်နေထွက်လေကို10မိနစ်လောက်ကြည့်လိုက်ပါညင်ညင်သာသာဝင်နေထွက်လေကြည့်ပေးပါလှုပ်ချင်ရင်ဝင်နေထွက်လေကိုဝင်လေကို10နဲ့3ထွက်လေကို10နဲ့3ရည်ထွက်နိုင်တယ် slow and deep breathing slow and gentle breathing
chain is sipati, tom is sipati. A good day out at the hour. Go ye, long man go. Go ye, long man ye. A ye bamboo go to ye. Go ye, long man go go, come on, woman, low land low. A yard of a low. A jewel, chit one as a tallow drinking. Not a ten table to win an arrow. I tell me, I wrote a form of instruction in the way. And I wrote the time to be through load and look. Through load and look, go to a yo, I time to be to a yo. But look at Josie boy. Pit money, so the appreciation is lonely. In a coup, a lonely. A low one. A young good job says a satisfaction she ain't. A low one, Joshin. And you look a low one, Joshin and Pogu Jama. Do you go up the gate and out me and a soon name? The child yard in a dying down, yard who need dying down. Poor army will take the teacher. Yarumian beetle. A young will say, see, and a little in the ice. Popularity, any and a dying down with me. The two a young will popular today. Diamond, say, turn down with happiness. The game is shiba. We eat the Palau Chanda, Surang, the Taina Lumia. By Santa Chanda Zongudia, a sense of pity, my ship. Well, say the Chanda of pity, my ship. Billion eggs at night. Say Chanda, she's on board with pity, my ship. But they don't. I met a cook, didn't ya? All at the young girl, go here a local court, Dumbo Tarzan. Go to a day, hopefully. John Lady of a 2 weeks out, choose out to a look of my ear. Just now, blue chasing light of the 2 years. I really went like it. Do you a local to a popular? Appreciate you. Queen Lady, Sajetta, more blue. คุณเอาไปกว่าเราไปดูสิคุยนี่ได้สัจจะเองก็ส่งให้อธิการที่ถึงไม่ดีที่สาธารณะเลยนั่งดูตรงลีลาพูดว่าเชื่อไม่ยาวตรงนั่นแหละเอาที่สาธารณะนั่นแหละเอาชูสาธารณะที่สาธารณะเจ็ดคำตรงด้วยที่มีอะไรสัจจะเองสัจจะอะไรสัตย์สัจฉันพูดเช่นเอ็งมโหเป็นไงงาสามีเอาพูดว่าคือสามีเอาเงา งานเลยเอาลงมาสุดเลยเสียมีเนี่ยเชยพระเจ้ายามยามเอาถ้าเจ้าเจียนจะไปดูช่วงยามเนี่ยกูยังลูกกูตั้งผู้ท่านจะผู้ตั้งผู้ตีจะผู้จะอยู่ด้วยเช่นเมื่อวันเสาร์พยายามตั้งผู้ตีจะผู้กูมาเลยตั้งผู้ชีตั้งผู้ตีจะมาตั้งผู้ชีลงงานก็มาเลยไปกูยังตั้งผู้กูตีมา ก็ยังทำบุญสิเลยก็ยังทำบุญสิเลยลูกว่ายูซ่ายามาเสร็จแล้วมาคันซ่ายามาจบสัตย์สัจจะลงนั่งคุยมาพิจารณาเองไอ้ลูกพิจารณาพวกกูยามาเพราะว่ามาแต่แกเอาเงินไอ้พวกกูลูกยูซ่าในเนี่ยสุดเด็ดจังที่ว่าใช่เนี่ยยังมา Ocean Wind Services Company Limited มาเพื่อพิจารณาอยู่ไหม Empty Stella Lilac ทิมโบเยทิมโบตามยาอาลงแคลทินชิปอินจิเนียร์ฮัสซาบิโรทิมโบดาวุนันเนียอาลงเพียงเก่งกว่าจามาชานาสวาเนมีมีจูตุรวาจูที่แท้ดุยดุยเตปูนัยสีบุโลกาธรรมนัทานามาที่แท้ผู้วิโรจีบัวตัวเด็ดผู้มีมี กูทวิงกูปะเองทวิงเองปะพี่ทวิงพี่ปะเสมีมีอาณาจักรในชาติสีผู้ด้วยสุดท้องยึดฐานผู้เย็นที่นิทยาโลกนิจโกงชกพาร์ตอารมณ์จามาชนะชาวบ้านสีเกิดเสียชาติมาแล้วกูดูในสุขจามาเชียงพยา Nyama Ocean Wind Services
Company Limited မှာလွယ်ပြောင်းယူရန်လွယ်ပြောင်းယူမည် MT Scala Lilac သင်္ဘောမှာမြန်မာသင်္ဘောဆောင်များစတင်၍တာဝန်ထမ်းဆောင်ခြင်းအထိမ်းမှအတွေ့ကြည်အံဖျားတတိတော်တို့ဌာနကုသိုလ်ဝေယဝိသကုသိုလ်သီလကုသိုလ်ဘာဝနာကုသိုလ်ကုသိုလ်ကောင်းမှုဆုစုတို့ကိုစေရနာသုံးနံပြဌာန်း၍ကျေစုပါ၏စီပူပါ၏သောတိပါ၏ဖွားများပါ၏အရှင်ဖေရန်ပြည့်ပြည့်ထမြကုသိုလ်အလုံးကြောင့်ဖျားတပိတော်တို့သည်ကိုယ်ချင်းနာချင်းသိချင်းကင်းရာနိဗ္ဗာန်မြတ်ကိုပြင်းမြန်စွာရရှိရရှိမြတ်မောက်ကျူနံကြပါစေတံအရှင်ဘုရားထိုမှကပါနိဗ္ဗာန်မရောက်ခင်တန်တရားစัจ ඡ ၌အသက်ရှိခြင်းအစင်မှခြင်းကိုယ်ချမ်းမှစိတ်ချမ်းသာရှိခြင်းခွန်အားဉာဏ်အားစိတ်တအားလို့နေပြည့်စုံခြင်းမိမိအကျိုးသူတို့ဘာအကျိုးဒူဤဒူဤထဲကိုနိုင်ခြင်းအစရှိသောဂျူဒူတရားလို့နေဒလုံးတဝါတွင်ပြည့်စုံရပါလို့ကုန်ဤအရှင်ဖေယျပြည့်ပြည့်ထမြကုသလဤကုပါကကုသင်ရှာရှိမရှိကုန်သောအမိအဖအဖိုးအဖွားဆရာသမားဆွေမျိုးညာတကစထား၍၎င်း MT Stella လိလက်တင်ဘောကိုဆောင်လျှောက်ကြသောမြင့်အမမြင့်အဆောင်လျှောက်တို့အား၎င်းသမုဒ္ဒရာကြီးကိုဆောင်လျှောက်ကြသောမေခလနမင်းသမီးအစရှိသောနတ်မြတ်နတ်ကောင်းနတ်ပေါင်းတို့အား၎င်းအစထား၍31ပုံရှင်လေချကုန်သောဝိညာယသုခိတာဒုခိတာသတ္တဝါပေါင်းတို့အားအမြအမြဒေဝိနာပါ၏အညာရ၍ကိုယ်စေနှဖျားချမ်းချမ်းမာမာချမ်းချမ်းသာသာရှိကြပါစေတော့အာလုံးချမ်းသာသမျှအမျှအမျှယူတော်မူကြပါကုန်လောသာဓုသာဓုသာအာလုံးချမ်းသာသမျှအမျှအမျှအမျှယူတော်မူကြပါကုန်လောသာဓုသာဓုအာလုံးသာသာသမျှအမျှအမျှအမျှယူရောမူကြပါကုန်သောသာဓုသာဓုသာဗုဒ္ဓသာသနံစိရံဒိဋ္ဌုဗုဒ္ဓသာသနံစိရံဒိဋ္ဌုဗုဒ္ဓသာသနံစိရံဒိဋ္ဌုသာဓု